ဌာနဆိုင်ရာတချို့မှာအဂရိလိုက်စားမှုကိုပေဖြောင်းနိုင်ခြင်းမရှိမျက်စိမိတ်ဆောင်ရွက်နေစေဖြစ်တယ်လို့ကြားသိနေရကြောင်းမိုးပြင်းနယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်ကဇွန်လ24ရက်နေ့နနက်9နာရီအချိန်ကမိုးပြင်းနယ်မော်လမြိုင်မြို့မှာရှိတဲ့ပြည်내ခန်းမမှာအုပ်ချုပ်ရေးနဲ့စီးပွားရေးလုပ်ငန်းတွေမှာတာဝန်ယူမှုရှိရေးခေါင်းစဉ်နဲ့ကျင်းပပြုလုပ်တဲ့အဂရိလိုက်စားမှုတိုက်ဖျက်ရေးဆိုင်ရာအလုံးယုံဆွေးနွေးပွဲမှာအဖွဲ့အစည်းစကားပြောကြရမှာထည့်သွင်းပြောကြားခဲ့ပါတယ်။အဆိုပါပွဲမှာဒေါက်တာအေးဆန်ကပြည်သူတွေကနေတိုင်ကြားလာပါကအဖြစ်မှန်ကိုဖော်ထုတ်ပြီးမှန်ကန်မှာကထိရောက်စွာအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့ပြောကြားလိုက်ပါတယ်။ပြည်သူများပြဖို့သောသတင်းများတိုင်ကြားစာများရယနေ့အချိန်ကြီးအချို့သောဌာနတွေမှာအဂတိလိုက်စားမှုကိုပယ်ဖျောက်နိုင်ခြင်းမရှိမျက်စိမိတ်ဆောင်ရွက်နေစေဆိုတာကြားသိနေရပါတယ်ပြည်သူများဝန်ဆောင်မှုပေးခြင်းလောက်ပိုင်ခွင့်ခွင့်ပြုမိတ်များပေးတဲ့နေရာမှာများမှာရိုးသားတဲ့နွမ်းပါတဲ့ပြည်သူများအတွက်မူရုံးလုံးထုတ်လုံနည်းများကိုအကြောင်းပြကာလအကတမရှိအချိန်များကြာကြအောင်ဆောင်ရွက်နေပြီးငွေချေးပေးနိုင်သောလုပ်ငန်းရှင်များအတွက်မူနေခြင်းညခြင်းဆောင်ရွက်မှုများမတော်လောဘဖြင့်ငွေချေးအများပြားပေးမှထောက်ပေးရမည့်ပုံစံများထုတ်ပေးခြင်းလိုအပ်သည်များကိုပြုလုပ်လုပ်ပေးခြင်းတို့ကိုပွဲစားဆန်ဆန်ဆောင်ရွက်နေသူများကိုလည်းအမြန်ဆုံးတတိနှင့်ပြင်ဆင်သွားကြဖို့မပြင်ဆင်နိုင်ပါကပြည်သူရဲ့ဒဏ်ခတ်ခြင်းကိုခံရမှာဖြစ်ကြောင်းလည်းဖွေးဖွေးလင်းလင်းပြောကြားလိုပါတယ်ပြည်သူများမှတိုင်ကြလာပါကအဖြစ်မှန်ကိုဖော်ထုတ်ပြီးမှန်ကန်ပါကထိရောက်စွာအရေးယူဆောင်ရွက်သွားမှာဖြစ်တယ်ဆိုတာကိုပြောကြလိုပါတယ်။နိုင်ငံတော်အစိုးရအနေနဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကာလမှာအုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးနိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ကဏ္ဍတွေကိုပုံမှုတိုးတက်အောင်ဆောင်ရွက်လျက်ရှိရာအဂတိလိုက်စားမှုဟာနိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုနဲ့ပြည်သူလူထုရဲ့လူနေမှုအဆင့်အတန်းမြင့်မားရေးဆင်းရဲနွမ်းပါမှုလျှော့ချရေးနိုင်ငံခြားရင်းနှီးမြှုပ်နှံမှုလွဲကူလှည့်မြတ်စွာဝင်ရောက်နိုင်မှုတို့ကိုထိခိုက်စေကြောင်းဒါကြောင့်ဌာနဆိုင်ရာဝန်ထမ်းတွေအနေနဲ့လည်းပြည်သူလူထုအားကိုးယုံကြည်ရတဲ့ဝန်ထမ်းကောင်းတွေဖြစ်လာစေဖို့မိမိတန်ဆွမ်းသမျှကြိုးပမ်းဆောင်ရွက်သွားကြဖို့အဂတိလိုက်စားမှုပပျောက်ရေးအတွက်မိမိအတ္တကိုရှေ့တန်းမတင်ပဲတရားသဖြင့်တည်ဆဲဥပဒေလုံထုံးလုံနည်းတွေနဲ့အညီဖြောင့်မတ်အမှန်ကန်စွာဆောင်ရွက်ကြဖို့နဲ့အဂတိ၄ပါးကိုလုံးဝရှောင်ကျဉ်ကြဖို့လိုအပ်ကြောင်းဒေါက်တာအေးဆန်ကဆက်လက်ပြောပါရစေ။အဆိုပါအုပ်ချုပ်ရေးနဲ့စီးပွားရေးလုပ်ငန်းတွေမှာတာဝန်ယူမှုရှိရေးခေါင်းစဉ်နဲ့ကျင်းပပြုလုပ်တဲ့အဂတိလိုက်စားမှုတိုက်ဖျက်ရေးဆိုင်ရာအလုပ်ယုံဆွေးနွေးပွဲကိုအဂတိလိုက်စားမှုတိုက်ဖျက်ရေးကော်မရှင်ဥက္ကဋ္ဌဦးအောင်ကြည်နဲ့အဖွဲ့ဝင်တွေမိုးပြင်းနယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်ပြည်내လွှတ်တော်ဥက္ကဋ္ဌဒေါက်တင်ဤပြည်내တရားသူကြီးချုပ်ပြည်내အစိုးရအဖွဲ့ဝင်ဝန်ကြီးတွေလွှတ်တော်ကိုယ်စားလှယ်တွေပြည်내ခရိုင်နဲ့မြို့နယ်အဆင့်ဌာနဆိုင်ရာတာဝန်ရှိသူတွေစီးပွားရေးဆိုင်ရာအဖွဲ့အစည်းတွေလူမှုရေးအဖွဲ့အစည်းတွေတက်ရောက်ခဲ့တာဖြစ်ပါတယ်